အလုံးမင်္ဂလာပါဒီနေ့ကတော့ချစ်စစ်မယားကျော်ဆိုရဲဖိုတိုရှုပ်ပေါ့နော်ဇလန်တွေမဟာဇလန်တွေဆီးရီးစ်အတွက်ပိုစတာရိုက်ဖို့အတွက်သွားနေပါတယ်အခုဒါမိုမင်ရီစတူဒီယိုမှာပဲရိုက်တာပါအခုဒါပထမဆုံးတစုံပေါ့နော်ဒီဒါရိုက်တာတွေညွှန်ကြားချက်အရဇလန်ထဲမှာပါတဲ့postly ပေါ့ item ထုတ်နေတာဒါသူတို့တွေကပြပြနေတာပေါ့နော်ဘယ်လိုပုံစံလေးလုပ်ဘယ်လိုပုံစံလေးလုပ်ဆိုပြီးတော့ညွှန်ကြားနေတဲ့အတိုင်းလေးအာဒီမယားကျော်ဇလန်တွေထဲမှာသူစစ်ကအာ vent character နေရာနေပြီးတော့ပတ်ဝန်းကျင်ဆောင်တာဖြစ်တဲ့အတွက်နည်းနည်း vent ပုံစံလေးပေါ့နော်အမူအရာလေးလုပ်ပို့ပြီးတော့အာ post လုပ်ဖြစ်ခဲ့တယ်ပေါ့နော်ဒါတော့နမူနာပုံလေးပေါ့အားလုံးကတော့ဆန်ဆန်တွဲထွက်လာမှာပဲပုံစံလေးမြင်ရမှာပေါ့နော်အခုဒါကတော့ဒီအကိုကအဲဒါဒီချူမယားကျော်ဇလန်တွဲထဲမှာချူက fan character နေရာနေတယောက်ဆောင်ရတာဖြစ်တဲ့အတွက်ချူတို့ series လွှင့်ခံနေကြလို့ရှိရင်အာဗီဒီယိုလေးအတိုလေးပေါ့နော်ဖြတ်ဖြတ်ပြီးပထမအစပိုင်းမှာကြီးညာတဲ့ပုံစံလေးပေါ့နော်အဲဒါသူကနည်းနည်း slow mo ပုံစံလေးနဲ့လှုပ်ခိုင်းတာပေါ့နော် pose လေးအဲဒီဘက်ကိုလှည့်လာပြီးတော့အမူအရာမျက်နှာအမူအရာလေးပေါ့နော်အဲ့လိုပုံစံလေးခိုင်းနေရပေါ့အဲ့ဒါကိုချွတ် item လေးလုပ်ပြရပါပေါ့နော်ဗီဒီယိုအတိုလေးပေါ့အာဇလန်တွဲထွက်လာတဲ့အခါကျလို့ရှိရင်အာစကားပြခံနေကြီးညာမဲ့ post လေးပေါ့နော်ဗီဒီယိုအတို post လေးပေါ့ချွတ်ဒီကားထဲမှာ fan character ဆိုတော့ fan character နဲ့လိုက်တဲ့အမူအရာလေးပဲလုပ်ပြပေးဖြစ်ပါတယ်ဒီမှာဝစ်ဆောင်ကကျတော့နှစ်ဆုံးတတ်မှတ်ထားဖြစ်အတွက်ဖြစ်တဲ့အတွက်ပေါ့နော်အခုဒါတော့နောက်တစ်ဆုံးပါနောက်တစ်ဆုံးကတော့ချူစေခုနပြောသလိုပဲဒီဇလန်ထဲမှာလိုက်ဖက်တဲ့ဝစ်စာပုံစံမျိုးလေးပဲဝစ်စာထားတယ်ပေါ့နော်ဒီပုံလေးရလဲဒါ fan character ဘက်ပဲတော့ရပါပဲဒါပေမဲ့သူကတတ်မှတ်ထားတဲ့ဝစ်ဆောင်ကနှစ်ဆုံးဖြစ်တဲ့အတွက်အရှိမလောက်ခိုင်းတဲ့အတိုင်းပဲ post လေးတွေကလောက်ဖြစ်ခဲ့တယ်ပေါ့နော်သူတို့ညွှန်ကြားတဲ့အတိုင်းပဲပေါ့ကြည့်ပြပါအောင်ဇလန်ထွက်လာတဲ့အခါကျလို့ရှင်လဲချူရဲ့တိကျဆောင်မှုလေးအာဘယ်လိုစူးစမ်းထားတာဘယ်လိုစူးစမ်းထားခဲ့ရလဲဆိုတာလေးတွေကိုအားလုံးမြင်တွေ့ရမှာပါအဲ့ခါကျလို့ရှင်လဲချူစစ်ကိုအပေးဝင်းပေးကြပါအောင်လို့ပြောချင်ပါတယ်အတီတော်အချိန်ရရတယ်လို့ချူစစ်ရဲ့အနုပညာလှူရှာမှု vlog လေးရအားရအလိုပေါ့နော်ချူစစ်အားလုံးဝေမျှပြီးသွားပါမယ်အားလုံးချစ်စေအနည်းငယ်လို့ရှာမှုလေးတော့အားပေးချစ်ခင်နေတဲ့အတွက်လည်းကျေးဇူးများတင်ပါတယ်အများကြီးကြိုးစားတော်မှာမို့လို့အားပေးချက်ပါအောင်လို့ပြောချင်ပါတယ်အားလုံးချစ်ပါတယ်တတ
so de ya lo me say ka sa na mu ke me tin